အဲ့လိုပြောမှလည်းဟိုတကယ်ကိုတို့လိုချင်တဲ့တကယ်ဝင်းနာဆိုရဲတကယ်ကိုကြမ်းမှကြန့်ခိုင်တဲ့တကယ်တို့တိထပ်ပို့ပြီးနာမည်ကြီးဝါနေထပ်ပို့ပြောခံရပါဥမာဟိုအချောက်ကြီးနဲ့တူတယ်တို့ဟမ်အဖြစ်မရှိပါဘူးတို့အဲ့လိုမျိုးအများကြီးပြောခံရမှာအဲ့ဒီမှာပြောခံထားလိုက်ပါလို့ဟိုဝဝလည်းလည်းတကယ်ကိုပြောခံထားလိုက်အဲ့ဆိုလို့ရှင်တိထပ်ပို့ပြီးပြောခံရဖို့အတွက်အေးစိတ်ဖြစ်သွားလိမ့်မယ်တကယ်တော့ပြောခံရကောင်းပါရဲ့အင်းကိုပြန်ပြောနေကြတာပဲသူတို့တွေအကိုတာအော်လို့ဒီအမလေးကိုတာပြန်ဝင်ဝင်တယောက်ဆိုလို့ရှိရင်လည်းအရင်မခံနိုင်အောင်ပြောမယ်တကယ်လို့ကိုမန်နေရဲ့ကိစ္စတကူပေါ့နော်ဒိုင်းဒီဘက်ကအထင်လွဲပြီးတော့ပြောမယ်ဆိုလို့ရှိရင်တော့ပြန်ပြီးတော့ရှင်းပြပြမယ်ထင်တာပဲအဲမရတော့ဆို့လေးအဲ့ဟိုဟာတရုတ်ပြည်ဘက်ကနေပြီးတော့ဒီ Miss တပွဲကိုမြန်မာကိုစားပြုပြိုင်ဖို့ဆိုပြီးတော့ direct လမ်းခေါ်ရဲပေါ့နော် direct လမ်းခေါ်ရဲဒါမဲ့အတက်ကလည်းဆိုတာအခုနောက်ဆုံးဖြစ်နေပြီတော့မှီသေးရေပေါ့နော်လာပြိုင်လို့ပြောရဲမဆို Miss Log ကတော့မပြိုင်တော့တာပါမပြိုင်တော့တာပဲကောင်းပါရဲ့အဆူပါလို့ဒါမှအဲဒိုင်းနေကိုမချိန်နိုင်ရင်လည်းပြောတာပြောဘာလို့လဲဆိုတော့ဟုတ်တယ်လေနှစ်ဦးနှစ်ဖက်ကဝင်းဝင်း saturation ပဲဒါမှဒိုင်းနေကလည်းဒီကလေးတို့လိုအပ်ချက်ရှိလို့ရှိရင်တို့သိမယ်ကိုကជីရှုသူအနေဘက်ကလည်းကိုက dash လောက်ခွင့်ရှိရဲသူတို့ကဂျက်ရှ်မလုပ်စေချင်ငါတို့ရဲ့ TV မှာမလွှင့်ဘူးသူတို့ကသူတို့ပြောရဲဆိုရဲစကားတွေကိုသိစေချင်လို့တတိုင်းပြည်လုံးမှာ TV မှာလွှင့်တာ哦ဆိုတော့သူတို့ပြောစေချင်လို့လွှင့်တာအဲ့တော့ပြောရမယ့်တာဝန်ကလည်းကြီးစုသူပြိသက်တွေမှာတာဝန်ရှိရဲခံရမယ့်တာဝန်ကလည်းပြိုင်တဲ့လူတွေမှာတာဝန်ရှိရဲဆိုတော့ဝင်းဝင်း saturation ပဲပြောတာပြောကြပါလို့အဲမမဆုဝင်းရဲ့နေရဲ့ပြိသက်ကြီးအားလုံးပဲကျေးဇူးအများကြီးတင်ပါတယ်မမဆုကိုဟိုအရင်တော့လည်းဆိုင်အခုဆိုပို့ပြီးတော့ဟိုချစ်ပေးကြရဲပေါ့နော်ဆိုတော့ကျေးဇူးအများကြီးတင်ပါတယ်မတိသေးရဲ့လူရောတိသေးတိပြီးရဲ့လူတွေအားလုံးကတကယ်ကျေးဇူးအများကြီးတင်ပါတယ် Sunday ရောဒီ Fashion Magazine ရောကျေးဇူးအများကြီးတင်ပါတယ်ကျေးဇူးပါ